Min Aung Hlain found the way. Dalia or two the demo, no? Good lady. I got the day need to cook dot way sheet. To the day. Many at Biogera, Mummy Lamdi. Many at Biogera, keep you the change, this pressure, dread didn't be like Mandela. No? Our comments box money didn't be like. Many at Biogera. The Min Aung Hlain Doga. Do a time you obtain the 9 as one a machine. Time be a POB pin blue comedy. Don't lie, Osuria, and I need a great job. India, the yo, Uria, Sadipima, Nai, Trulia, through a young Saipu, any Argentine media. To the pin, the child was I thought. Di going più lero messo a tiro. C'è più rare, no? Agu. The yoga or the yawe majonia de Agu. Longere san gusera, longere sena la jari, gumajano trailer. The day. Camaro dream about Calabia labio. Me online and trace of one sort of. Party pure water sort. India the dinema, pure rare hardy. Point India ga starting biro move flow to do not like that, no? Now let's talk about Myanmar. The junta is losing ground to rebel groups. Fighting has been going on for weeks now, and India is trying to contain the crisis. Yesterday, a delegation from Myanmar was in New Delhi. They met with Indian diplomats, and New Delhi had one message for them: return to democracy. The statement said, and I'm quoting, India Delhi ma tatwe kaine sitaka du tala. India ba pyo le so return democracy o pyan twa ba. Balo democracy le so teacher pyan na thao. The Indian side reiterated its support to Myanmar for a transition towards a federal democracy. Federal democracy, no? Federal democracy, no? Kala atomi. NUG ala kuje ni federal ni lo maya de. Ayen da. Ba ma mthu NUG a sit tan ne. Me aw ai da cuk so yi de pyo da. Ai jo tayin da de kema do naut takha a lai ma khan cuk tan ta pyo ne. လူမျိုးရေးခွဲခြားတာပြောတာမဟုတ်ဒီကောင်လေးရဲ့ရှောက်တဲ့လမ်းကလူလိန်လမ်းကိုဆက်ရှောက်တတိထားဖို့ပြောတာနော်ဟိုကလာတွန်းပြီဒေလီမှာသွားတွေ့ခိုင်းတယ်မင်းအောင်လိုက်အကူညီကလာအကူညီတောင်းတော့ကလာမပေးဘူးဗျာ It's been interpreted. Well, the wording is fairly straightforward. India wants democracy to return to Myanmar, but this statement is also a subtle acknowledgement. New Delhi appears to be recalibrating. You see, 2 years back, there was a coup in Myanmar. The elected leader, Aung San Suu Kyi, lost power. The West slammed and sanctioned the generals, but India did not. India showed patience. I don't want Anna, they know, and now dying a colo, me on a shung chai. Kalama Bao, no? Kalama Bao, deal them about. A who Kalaga Sari. Joe Manea leading pure iron, no? Through a young warrior pin. Other the Zinta de Adi, the Stacy Piedon, Piedora Kaja, Duroye, deload had a contractly sheet. I contractly through Piedona temp. Peasant deposit beat Habidari. Manea leading pure, no? The dear line, Twilla. Perhaps hoping that the generals would restore democracy. Also remember, India has a long border with Myanmar. It also has major strategic investments in Myanmar. So New Delhi tried to make the best of a bad... 对啦，我တင်ပြောလိုက်ပြီသူတို့ investment တွေသူတို့ကရှိတယ်အများကြီးတွေ့လားဒါကလာပေါ်တင်ပြောပြီးတော့တရုတ်ကမပြောသေးဘူးဒါကြောင့်တရုတ်ကလည်းဘယ်တော့မှခင်ဗျားတို့မြောက်ပိုင်းအဖွဲ့တွေမရတော့တရားဝင်တရုတ်ကဘယ်တော့မှမပြောဘူးတရုတ်ကတရားဝင်နောက်ကနေခင်ဗျားတို့တဲပြီဒီချိန်မှာအပီကိုပြင်းရတာမှာဟုတ်လားဒါဆိုဒီကဘောမဆက်တစ်ခုပဲကြံတော့ India က Myanmar ကို support လုပ်တယ် Myanmar က India ကို support လုပ်တယ် India က Myanmar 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 ကို support လုပ်တယ် India က M
Russia အဲ့ကောင်တွေမလာအဲ့ကောင်တွေအထောက်ကူမလာခင်ခင်ဗျားတို့ဒီကောင်တွေကြာရှုံးနေချက်မြင်းမြန်းအုပ်ရမှာဂဒါဖီတုံးကလည်းအဲ့ဒီလိုပဲရုရှားကသွားမလို့အရင်နောက်ကျသွားသူကဂဒါဖီရဲ့ best friend သူယနေ့ချိန်ဒီဂဒါဖီကြာဆုံးတာသူလုံးဝမကျင်တော့ဘူးတင်ခင်ဗျားတို့အဲ့ကြောင့်ခုနတော့မနေ့ကလေးတွေကြုတ်တင်ပေးတာတယ်မြန်လှုပ်ဖို့လိုပြီလို့ကြုတ်ပြောနေတယ်ဒီကောင်လေးဝင်လာတဲ့ခါကျလို့ရှိရင်အကျိုးအမြတ်တွေကိုကျွန်တော်စိုးရိမ်တာနောက်ဆုံးရွှေ့ခွက်မရှိလို့ရှိရင်တတိုင်းပြည်လုံးဒီကောင်ထိုးရောင်းမလိုက်ဘူးမရအောင်လားရုရှားလက်ထဲအလိုက်လို့ရှိရင်အဲ့ဆောက်ကျူးနဲ့မှတစ်ချက်ပဲစိုးရိမ်ရသလားအဲ့တော့မြန်ထက်တာလုပ်တာဒါကလားကပေါ်တင်ပြောလာပြီးသူ့ရဲ့ရင်းနှီးမြုပ်နှံမှုတွေသူထိခိုက်လာပြီဆိုတရုတ်ကလည်းမပြောရင်မဲသူလုပ်ပြီအဲ့တော့ခင်ဗျားတို့အဲ့ဒီကျွန်တော်မနေ့ကပြောသလိုပဲကောက်ရိုးပင်တပင်မဟုတ်တော့ဘူးတစ်ကိုင်းကြလာနေပြီအဲ့တစ်ကိုင်းကိုယူပြီးတော့ခင်ဗျားတို့လှုပ်တဲ့နှုတ်တဲ့တာတွေလှုပ်ကြတော့မြန်လှုပ်ကြတော့ situation and that meant engaging with the coup leaders. But now there seems to be a shift. The junta is losing control of military bases and with them, their authority to govern. So India is preparing for yet another change, potentially a future without these generals. And it is quite likely. The rebels are growing strong. Potentially future. Potentially, ဘယ်လိုပြောမလဲဖြစ်နိုင်ချေပေါ့ future မှာမင်းအောင်လိုင်းတော့မပါဘဲနဲ့ဘယ်လိုဆက်ပြီးတော့သွားမယ်ဆိုတော့ကလားအောင်စဉ်းစားနေပြီ Let me give you a recent assessment. As of the 4th of December, the rebels controlled more than 200 military bases, plus large numbers of weapons. And beyond military assets, they also control multiple highways, roads, and trade routes. This list includes a town called Chinchuiho. It is near China's Yunnan province, and it's an important trade checkpoint. Let me show you why. From April to September this year, Myanmar sent goods worth $1.8 billion to China. These goods were moved through the land borders, and more than 25% of them went through this one checkpoint, Chinchuiho. So the losses for the junta are wide-ranging. The impact of this offensive is being felt not just on the military, but also on Myanmar's economy. Plus, the generals face a revolt in their ranks. Soldiers are giving up arms, even joining the rebels. And this is a sign of impending disaster. For any military regime, manpower is critical. They need a strong fighting force. It legitimizes the authority of the generals, it enables them to enforce their decisions, and it helps them keep power. But Myanmar's military is rotting from within, and this decline started long ago, well before the rebel offensive. In the month of May, an assessment exposed the rot. Over the course of several months, Myanmar's military had lost some 21,000 service members. 21,000 had left. ချင်းရွှေဟောကနေပြီးတရုတ်ပြည်သွားတဲ့စီးပွားရေးလမ်းကြောင်းလည်းပိတ်သွားပြီဆိုတော့တည်တယ်။သူတို့ချင်းလဲနာတယ်ပိတ်လိုက်ပြီ။ကြားတုံနေပြီစီးပွားရေးသူတို့ရဲ့ဝင်ငွေတွေရောထွက်ငွေတွေရောစသည်ဖြင့်ကလားကြားတုံလိုက် alright အကုန်ဒီကောင်တွေမှာ information ရသွားတယ်မြန်မာစစ်တပ်2000ကျော်တည်တယ်ယနေ့ချိန်ဒီ2000ကျော်ရှိပြီပြုတ်အဲ့တော့မြန်မာစစ်တပ်တွေကစစ်သားတွေငါပြောချင်တယ်မင်းတို့ကလည်းပြောသလိုပဲထပ်ပြီးတော့ပဲပြောရအောင်ဒီအာနာရှင်နဲ့ခရိုနီလေးတန်းကြွယ်တထေးဂရေကြွယ်တထေးတွေဖြစ်နေအောင်မင်းတို့ကအသက်နဲ့ယင်ပြဘယ်ဘဝဝတ်ကြွေးတွေပါလာတာမင်းတို့အကျွေးဆက်ဖို့လားဟမ်တော်မင်းတို့ကဝတ်ကြွေးကြီးတဲ့ကောင်အဲ့တော့မင်းတို့အတိတရားဝင်တော့သလားအတိတရားဝင်ကြတော့ဒီကောင်လေးကရွှေဘုံပေါ်မှာထိုင်ပြီးတော့စားပြီးတော့နောက်ဆုံးပြရဒီကောင်လေးကပြေးမှာမင်းတို့ကောင်လေးတိမ်ချင်းစိုးနဲ့တည်မှာအခုစစ်သုံးပါးနဲ့ဖမ်းခံရတဲ့ကောင်လေးလဲမင်းတို့ဒါ genocide အမှုနဲ့မင်းတို့ခုံရုံးကိုသွားတဲ့ခါကျရင် genocide မှုနဲ့မင်းတို့သေတံကိုကြားနိုင်တယ်အထူးသဖြင့်လောလောဆယ်မိထားတဲ့လေရင်ပိုက်လော့လိုမျိုးဒီကောင်ကဘုံကျဲတာလူပေါင်းရာနဲ့ချီသေးတယ်တောင်းနဲ့ချီသေးတယ်ငါအရင်သွားကြည့်လိုက်လွန်ခဲ့တဲ့2ရက်လောက်ကငါတင်ပေးထားတယ်အဲ့မှာ
အောင်ဆန်းကကရင်ရက်ကွက်ကရင်ရွာတွေကိုမီးရှို့တယ်လူပေါင်းရာနဲ့ချီသေးလို့တောင်မှဒါအင်္ဂလိပ်ကသူ့ကို genocide နဲ့တရားစွဲတာဂလုံးစောကလက်ဦးဝါလို့မဟုတ်လို့ရှိရင်သူအဲ့ဒီအမှုနဲ့ကျိုးစင်သွားရင်သွားဆိုတော့မင်းတို့ကောင်းနေနိုင်စရာအကြောင်းကိုမရှိတော့ဘူးကျိုးစင်သွားမယ်လမ်းနေမင်းတို့မလုံနဲ့တော့ရက်တန့်ကမင်းတို့ရက်တော့ရက်တန့်ကရက်လိုက် let it go ဒီနမလောင်းတွေနမဆောင်တွေကျွေးလိုက်တော့ထိုးကျွေးလိုက်တော့ဒီမှာဒီကဘာလုံးကလာတော့မှာမချဒီပွဲကမချတော့ဘူးအဲ့ဒါဒီကလာကသူ investment တွေသူထိခိုက်တော့မယ်လေချင်းရလဲချင်းကြီးမယ်ရှမ်းရလဲရှမ်းကြီးမယ်ဆိုတော့သူကကွဲတပြားစီသူပြန်လိုက်ညှိရတော့မယ်သူရဲ့ investment တွေသူမလို့ချင်ဘူးတရုတ်လည်းထိုးနီး၎င်းမယ်ငါမနေ့ကပြောပြခဲ့ပြီမနေ့ကလေးတင်ပြောထားတယ်ဒီနေ့ဒီတင်းမှာတွေ့လာတယ် And 3 reasons were given behind these losses: killed in action, desertions, or defections. In recent weeks, the losses have increased. The rebel forces have released many videos. They show soldiers from Myanmar's military surrendering. Now, we don't have a confirmed number, but reports say hundreds of soldiers have switched. စစ်သားတွေက surrender လုပ်လက်နဲ့ချတာလီတော့တို့တွေ့တာပြီအကုန်လုံးအဲ့ဒါကြောင့်သူတို့ကရေးလဲမျက်ပြူဆိုင်နေမင်းတို့ဟိုမအားလားကိုလည်းတနာလို့မဟုတ်ဘူးဒါပေမဲ့သူတို့ရဲ့အကျိုးအမြတ်တွေကိုသူတို့ထိခိုက်သူတို့လေရဲ့အကျိုးအမြတ်ထိခိုက်ပြီဆိုရင်တော့ဒါမအားလားတော့မအားလားတို့မအားလားကိုကြီးသွားတောင်းလိုက်ပါပြောပါ Some even tried to cross into India. Since the beginning of this offensive, India has sent back more than 70 soldiers of the Myanmar army. They entered India after rebels took over their posts. So the generals are in a tough spot, losing control over bases. ကလပီတဲ့ဝင်ပြေးတယ်ကလပီတဲ့စစ်သားတွေကဝင်ပြေးတယ်ချင်းတပ်ဖွဲ့တွေကတိုက်တော့ဝင်ပြေးတယ်ကလပီကဖမ်းပြီးပြန်ပို့တယ်မင်းတို့အရင်တော့ကြော်မျိုးမင်းတို့ကြော်စိုးဦးတော့ဘောဆုပ်ပြီးတော့လိမ်ပြီးသတင်းတွေပြောနေပြီမဲ့ဒီမှာသတင်းအမှန်မလာနေပြီ Over trade routes and over troops. Perhaps the reason why they want to negotiate now. The junta chief has made an outreach calling for a political solution. But the rebels may not agree. They have the upper hand. မင်းအောင်လိုက် political solution ခေါ်ဖို့လုပ်ဖို့အတွက်အခုခေါ်နေပြီတဲ့သူပြောဒါပေမဲ့ဘယ်လိုမှမဖြစ်နိုင်ဘူးဘယ်လိုမှမဖြစ်နိုင်တော့ဘာဖြစ်လို့လဲဆိုတော့သူကတော့ rebel လို့သုံးထားတယ်ကျုပ်အနေနဲ့ကတော့ rebel မဟုတ် revolution ကျုပ်ကတော့ revolution လို့ပဲသုံးတယ်နော် freedom fighter သူတို့တွေက upper hand ရထားတယ်ဘယ်တော့မှ upper hand ရထားတယ်နော်သူပြောရနော်တကဘာလုံးသိနေ upper hand ရထားတယ်အဲ့ဒါကြောင့်ခင်ဗျားတို့တွတ်လို့ဆိုဒီကောင်ဘောငုံစရာမရှိရုရှားဘောသွားငုံမှာကြောက်လို့ဘောသွားငုံပြီးတော့ဘီရူလို့လှုပ်ပလိုက်မှာကြောက်လို့အဲ့ဒါကိုပြောနေတာ This point, and they will not give up their gains so easily. Where does all of this leave India? With a 1,600-kilometer long border with Myanmar, the risk of the conflict spilling over, and uncertainty over Indian investments. Like the Kaladan transport project. It connects India's northeast to Myanmar. And the India-Myanmar-Thailand highway. India gives a lot of development assistance to this country. The value of these projects is almost $2 billion. And India နဲ့ဗမာပြည်နဲ့ Thailand သွားတဲ့ development project ကြီးအဲ့ project ကြီးအတွက်ဒီကောင်လေးရင်းလာတာအခုမှပေါ်ပြီအကြီးကျယ်ခွိုင်မဲ့အဲ့ဒါ import export ယူရီးယားနေပြီးဖြတ်ပြီးတော့မြန်မာပြည်ကနေဖြတ်ပြီးကျုပ်ပုံမှန်တင်ပေးလိုက်မယ်တလားဟာ big project ကြီးပဲ India key project with Myanmar India Myanmar Thailand trial the highway အဲ့မှာ highway ဖောက်မှာဘယ်ကနေသွားမှလဲဆိုတော့ဘကိုးကနေပြီးတော့ဒုံးတို့ထွက်သွားမယ်ဘကိုးကနေပြီးတော့ south east ဘက်ကိုထွက်သွားမယ် Thailand ဘက်ကို Thailand ကမြဝတီဘက်ကိုထွက်မှာအဲ့လိုင်းကြောနဲ့ India ကနေပြီးတော့တောက်လျှောက် highway ကဲ out of this $1.25 billion is in the form of grants.
To unlock the full potential of these projects, India needs stability in Myanmar. But the current situation is the opposite. Eddie development day to you need low development low for you need low the time be a teeny more. Set the figure I know, don't need you. Revolution of Puelia, 9 Navy, Revolution of Puelia, Alongo, Ten Show Tade, Revolution of Puelio, Ten Show Tade, Bone Shivu, Bone Soya Shivu, Turoga, Bone Soyago, NUG Lo Tamaloshin, Turoa, NUG Lo Biolin. A NUG so Tua Dura Low, Soya Matamatalo, Tura Al Worry Pinia. Shinano. NUG လိုက်ပြီးဖြာခင်းနေဒီတော်ဒီရတဲ့ PDF တွေပါတာမှန်တယ် PDF တွေကလည်းသူ့ရဲ့မြန်မာဒေတာကိုသူတို့လုံးမှာကိုစားလုံးမှာနောက်သူတို့ပြောသွားတာသူတို့စောင့်နေတဲ့ဟာက Federal Democracy ကိုသွားမှာအဲ့တော့မှသူ့ရဲ့ project ကြီးအကုန်လုံးနောက်မို့ဘယ်လိုသွားညှိမလဲချင်းကိုညှိလို့ရအလေကဘာမှပြီးကိုညှိလို့မရဗမာ PDF တွေကင်မဲ့ဗမာဟိုနဲ့ညှိလို့မရနောက်ပြီးဒီဘက်ကိုဆင်းလာမဲ့ကရင်ကြံသေးတယ်သူညှိရမယ်စောက်ကျိုးနေကုန်မှာပေါ့သူ့ရဲ့စီးပွားရေးတွေအကုန်ပျက်စီးကုန်အဲ့ဒါကြောင့်ကလာအတိမခံနိုင်တော့ကလာ money ကလာတဲ့မ opposite of stable. And after yesterday's events, one thing is quite clear. New Delhi will not ငါတို့ဗမာပြည်မှာတော့ငယ်ငယ်တော့ပြောကစီတဲ့ကောင်ချီတီကလာဆိုချီတီကလာနဲ့တိုးပြီa passive observer. Okay? So daလုံးဝဟုတ်တော့တကယ်စိတ်ဝင်စားစရာ project ကြီးပဲ Hey. Anyway. အဲ့တော့မြန်ဆန်လုပ်ကြပါကလားလည်းတလောက် worry ဖြစ်နေပြီဆိုရင်တော့တရုတ်ကလည်းသူဆေးဟန်ပေးထားတဲ့33 contract ကိုတရုတ်ကလည်း worry ဖြစ်နေပြီနော်အဲ့တော့ခမရတို့ဒေါ်လာရင်းဖွဲ့တွေကကိုဘာလို့ရမလဲဆိုတာစဉ်းစားပြီးတော့အမြန်ဆုံးလုပ်ကြိုင်ပါမင်း online ထွက်ပေါက်ကတခုပဲရှိတယ်ရုရှားကိုဘောအသေးသွားပြေဆုပ်လိုက်ပြီးတော့ဒီကလားတရုတ်တွေစောက်ကူးမဆိုင်ပဲရုရှားလက်ထဲကိုကျန်တဲ့ရေနံတွင်းတွေပါစသည်ဖြင့် project တွေအကုန်လုံးထိုးပေးလိုက်အဲ့တစ်ချက် Okay အဲ့တော့ရုရှားလာသွားတယ်ဘာပြောသွားတယ်ဆိုတော့မသိအဲ့တဲ့တင်းကတော့ကြောက်ရှာလို့မသိဘူးရှာနေတော့ Okay အဲ့တော့အကြံပေးချင်တာတော့မြန်ဆန်လုပ်ကြပါအချိန်မဆွဲနေကြပါနဲ့မြန်ဆန်လုပ်ကြပါခင်ဗျားတို့မနေ့ကကျွန်တော်ပြောကောက်ရိုးပင်တစ်ပင်ရလဲယူတရုတ်ရလဲတရုတ်ယူကလာရအခုဆိုရင်ခင်ဗျာကောက်ရိုးပင်နှစ်ပင်ပြကောက်ရိုးပင်နှစ်ပင်နဲ့ကြီးသွားပြီကောက်ရိုးပင်တော့မကတော့အခုဆိုရင်တစ်ကိုင်းလောက်ရသွားပြီဆိုတော့အဲ့တစ်ကိုင်းနဲ့ခင်ဗျားတို့ရိုက်ဖို့ကြိုးစားမြန်လေးရိုက်ချပြီးတော့မှသူတို့ရဲ့ project တွေကိုခင်ဗျားတို့စီကပုံဖွဲ့တစ်ဖွဲ့တီထောင်ပြီးတော့ညှိနှိုင်းပြီးတော့လုပ်မယ်ဆိုတော့မျိုးအဲ့လိုမျိုးဒီလိုမျိုးနဲ့တွားရင်ကောင်းပြီလို့ဒါကျွန်တော်အမြင်ပြောတော့ဟောခင်ဗျားတို့အမြင်နဲ့ပဲခင်ဗျားတို့လုပ်ကြပါဒါကျုပ်ရတဲ့သတင်းလေးတွေ share လိုက်တယ် Okay take care ပါမြန်ဆန်လေးလှုပ်ရှားလိုက်ကြပါ Bye